ပြတ်ညာလုံးမဲ့မိင်္ဂလာပါရှင်မေသူရဲ့ဟက်တိစီစီကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မေသူကမြကွင်းညူရာတတစီမအချက်၅ချက်ကိုပြပြပြီးတော့မှာဖြစ်ပါတယ်မြကွင်းညူရာကမေသူတို့လိုမိင်္ဂလာအတွက်ဒါမှာကရာကြားလေးအတွက်ပါအလားပါနဲ့ပတ်သက်လာလို့ရှိရင်အနေနဲ့တခုလိုမျိုးခံစားကြပါတယ်မြကွင်းညူရာရဲ့အဓိကအကြောင်းရင်းကတော့မျိုးလုံးပတ်ပတ်လေမှာအာဟာရပြုထောက်ပံ့နေတဲ
ဆိုတော့ညခင်းယူလာကိုတက်တောင်အောင်လုပ်မယ်နီလန်လေးတွေကိုပြပြပေးချင်ပါတယ်။တဘာဝအလှကိုတဘာဝနီလန်နဲ့ပဲထိမ့်သိမ့်နေတဲ့သူတွေဆိုလို့ရှိရင်တော့ဒီနီလန်လေးကတကယ်ကိုအသုံးဝင်မှာပါ။နံပါတ်1နီလန်လေးကတော့အုံးစီ၊တန်လင်စီဒါမှမဟုတ်ဗီတာမင် E ခွေလိမ့်ပေးပါ။ဒီအစီအရင်မှာပါဝင်တဲ့ဗီတာမင် E နဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေကမျိုးလုံးအောက်ကပျက်စီးနေတဲ့အသားတွေကိုပြန်လည်ဖြစ်တင်ပေးနိုင်ပါတယ်။ညာဤခံဒီမျိုးလုံးအောက်မှာလိမ့်ပြီးတော့မှအိပ်မယ်ဆိုလို့ရှိရင်မျက်ကွင်းညူတာအပြင်မျက်ဤဖောင်းနာကိုလည်းတက်တာစေပါတယ်။နံပါတ်2နီလန်လေးကတော့သခွားသည်ခရမ်းချင်သည်ဒါမှမဟုတ်အာလူးကပ်ပါ။မျိုးလုံးထုတ်ဝိုက်ကအကြောတွေပြင်လျော့ပြီးတော့မှအင်းညာစေဖို့ဆိုလို့ရှိရင်သခွားသီးလေးတွေကိုပပနှီးပြီးတော့မှကတ်ပြီးလို့ရပါတယ်။သခွားသီးတွေကမျိုးလုံးထုတ်ဝိုက်ကအသားရည်ကိုရေထဲဖြစ်ပေးပြီးတော့မှမျက်ကွင်းညူတာကိုတက်တာစေမှာပါ။သခွားသီးအပြင်ခရမ်းချင်သည်ကလည်းအသားရည်ကိုပြန်လည်ဝင်ပအောင်ပြုလုပ်ပေးနိုင်တာကြောင့်ခရမ်းချင်သည်ကိုပပနှီးပြီးတော့မှမျိုးလုံးထုတ်ဝိုက်ကိုကတ်ပေးမယ်ဆိုလို့ရှိရင်ညိုမဲနေတဲ့မျက်ကွင်းတွေကိုတက်တာစေမှာပဲဖြစ်ပါတယ်။အလားတူပါပဲအာလူးလေးတွေကိုလည်းပပလှီးပြီးတော့မှမျက်လုံးတော့ဝိုက်မှာကတ်ထားပေးမယ်ဆိုလို့ရှိရင်မျက်ကွင်းညူတာကိုတက်တာစေမှာပဲဖြစ်ပါတယ်။နံပါတ်3နီလန်လေးကတော့လက်ဖက်ဆဲအိတ်လေးတွေကတ်ပေးပါ။ကိုကမျက်တွင်းညူတက်တဲ့သူဆိုလို့ရှိရင်တစ်ခါတော့လက်ဖက်ချောက်ထုပ်လေးတွေကိုတုံးပြီးရင်မှလှပစ်ပါနဲ့နော်။ဘူးလေးနဲ့ထည့်ပြီးတော့မှရေခဲတက်တာထဲမှာတင်ထားပေးပါ။ဒီလက်ဖက်ဆိုင်ထုပ်လေးတွေကမျက်တွင်းညူလာကိုတက်တာစီတဲ့အတွက်သင်လိုအပ်ရင်လိုအပ်သလိုထုတ်ပြီးတော့မှမျက်လုံးမှာကတ်ထားပေးလို့ရပါတယ်။နံပါတ်4နီလန်လေးကတော့ရေမြမြတောက်ပေးပါ။ခန္ဓာကိုယ်ကျန်းမာရေးအတွက်တာမကအသားရေနှပ်ပတ်မှုအတွက်ဆိုလို့ရှိရင်ရေတောက်ပေးတာကမရှိမဖြစ်နံပါတ်1လိုအပ်ချက်ပဲဖြစ်ပါတယ်။ခန္ဓာကိုယ်မှာရေဓာတ်ပြည့်ဝနေဖို့ဆိုလို့ရှိရင်တော့ရေမြမြတောက်ပေးပြီးတော့မှအရေရှက်တဲ့အသီးတွေကိုမြမြဆက်သုံးပေးရမှာပဲဖြစ်ပါတယ်။နောက်ဆုံးတစ်ချက်ဖြစ်တဲ့နံပါတ်5နီလန်လေးကတော့အေးအေးဝဝအိတ်ပေးဖို့ပဲဖြစ်ပါတယ်။မျက်တွင်းညူလာကိုအဓိကဖြစ်ပေါ်စေတဲ့အကြောင်းရင်းကတော့အေးအေးဝဝမအိတ်တာပဲဖြစ်ပါတယ်။အေးအေးဝအိတ်ပေးလိုက်လို့ရှိရင်မျက်တွင်းညူလာတွေကတိတိတတကိုချက်ချင်းတက်တာလာစေပါတယ်။မေတ္တာများရှင်မေသူဒီနေ့မှာတင်ဆက်ပေးခဲ့ရတာကတော့မြက်တွင်းညိုစေတဲ့အကြောင်းရင်းနေနဲ့ဒါရီကိုတက်တာအောင်လို့အိမ်မှာဘယ်လိုမျိုးလုပ်လို့ရမလဲဆိုတဲ့အကြောင်းရင်းတွေကိုတင်ဆက်ပေးခဲ့ရပါဖြစ်ပါတယ်။နောက်တစ်ပတ်ဟက်တိတ်စီစဉ်နေမှာလည်းဘယ်လိုမျိုးကျန်းမာရေးနဲ့ပတ်သက်တဲ့ဘ ഹു သုဒ္ဓတွေကိုတင်ဆက်ပေးသွားမလဲဆိုတာကိုဆက်မျှဝေပေးကြပါရှင်။ကျေးဇူးအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးနဲ့တင်ရှိပါတယ်ရှင်။